ပြရမရောက်တာရမ်းကြပြီဒီတော့ကြာကြာဒီတော့ဒီတော့ဟိုးနေတော့ဟိုအိမ်မှာမောင်းဦးဆုံးထားလိုက်တယ်ဒါလေးချက်ကလေးလို့ပြောရတော့တစ်ခါရောက်တယ်ပြီးတော့ခေါင်းနှောက်ပူပေါင်း၅ဝန်းကျင်လောက်ကဖြစ်မယ်အဲ့ဒါပြီးတော့ဒါထက်ရောက်တွေ့ရခြင်းတော့ရောက်တယ်ဗျာတွေ့ရခြင်းရောက်တယ်ဒါအားကြီးလည်းပြောင်းလဲနေပြီဒါပြီးတော့ဟိုအချင်းချင်းကြာပြီးတော့နောက်ဆိုဒါပြီးတော့အလုပ်လေးလုပ်ချင်ပါသေးတယ
やっぱさ、別に、ガニがダサいね、ハリウッドやろ。我们三五点，我们三五点，It's been operating sad in my recent times. It's been confusing time for me to get by. You know I'm falling in love with you.